လေးနဲ့ပိုင်ကရောက်ခဲ့ဘူးတဲ့မြို့တွေမှာရန်ကုန်သားလေးကျွန်တော်ပါလင်းရင်မြန်ကြီးစီလို့သာဂီတာလေးနဲ့လိုက်ခဲ့တာကံတော်မြို့ရဲ့နေရာဂီတာတီးတဲ့ကောင်းလေးတောင်ပေါ်မြေကရောင်မြို့မှာနေရာနဲ့ရှောက်သွားခဲ့တာဒီချိုးစိတ်ရဲ့တနေရာခိုင်နာကြီးလို့နေချိန်မှာအော်တိုဆောင်လေးပြတာသူလာပြေးလို့ရရတာတကားပြောတော့ဝဲဝဲပါရေလာခတ်တဲ့ကောင်းပါလေချစ်စရာတပေါ်လာလေးကောင်းကြတာရုံမျိုးကအပြန်မမော်တော်ကားနဲ့ချုံလာတာတောင်ပေါ်မြေကထမ်းဝါနေကူပြင်းပြင်းနဲ့မှာပင်မလာပေါ်ဒီတခါဂီတာတီးတဲ့ကောင်းလေးမန္တလာမြေလေးရောက်လို့လာမြောက်ဘူးလို့ရှောက်ကြည့်တာမြင်းလေးကတော့မတတ်တာခရီးကြီးကအပြန်မှာဒီတခါတော့စိတ်ဆိုမှာပစ္စည်းလေးများနေတဲ့အခါဒီခါရင်ထက်စီကြည့်တာဝယ်ပဲနှုတ်ထောင်ချက်တည်းတာယုံနဲ့တော်လို့တာရထားလည်းမမေးကမန္တလေးကအပြန်မှာတောင်ကုန်တစ်ခေါက်ဝင်လေတာတီတီစီရဲ့ရောက်တဲ့ခါခေချင်းများနဲ့တွေ့ရတာမိမလားချုံလို့ခေါ်မယ်ကွာသူတို့မျိုးကနေရလေးထွက်လို့တာရန်ကုန်မြို့ကိုရောက်လို့လားဒီတစ်ခေါက်တော့လို့ချာနေတာမမီကလည်းမကြည့်ပါကျုံချိုင်တုံးမဝင်လေတာဒီတစ်ခေါက်ခေါ်လို့လိုက်ပါမချစ်ဘူးလားခွဲမှာပြည့်ရဲ့